ပါစာတာပစ္စည်းတတိယရောက်လာပါတယ်သာသာတာပစ္စည်းနဲ့အင်းရမညာပစ္စည်းကတိတ်ပြီးတော့နိကတ်ပြီးတော့တကနိဗ္ဗာန်ပစ္စည်းကလည်းတချို့ထပ်ပြီးတော့ကြာတယ်ဘုဒ္ဓမြတ်စွာကတတိယတမျိုးပဲတလို့လဲတတိရှိတယ်ဟိုလိုလဲတတိရှိတယ် တရားတစ်မျိုးကိုပဲတတ္တိအမျိုးမျိုးရှိတော့အဲ့ဒီတတ္တိအလိုက်ပစ္စည်းများထပ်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 ပြီးတော့တရားတစ်မျိုးကိုဟောတော်မူရပါတယ်အဲ့ဒါကိုပဲခွန်ကြီးတို့ကအာယုံပြုပြီးတော့ကြည့်တော့ဉာဏ်တော်ကြီးအမတန်ကြီးပါလားဒီတရားပဲဒီတရားထဲမှာဒီတတ္တိလည်းရှိတယ်ဟိုတတ္တိလည်းရှိတယ်အသိဉာဏ်တတ္တိလည်းရှိတယ်နဲ့ထပ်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 ပြီးတော့ဟောတော်မူလိုက်တာလို့ခွန်ကြီးတို့ သာပေလိလာတဲ့ပုဂ္ဂိုလ်တွေအတွေ့ကြတော့အင်မတန်မှရှင်းသွားတယ်ဟိုလူဝကြောင့်တွေကတော့ဒီလောက်မရှင်းနိုင်တော့ခွန်ကြီးကနားလည်လောက်တဲ့နည်းနဲ့လက်လက်ပြီးတော့ပြောနေရတယ်ဟိုကုသိုလ်ရအောင်နော်ပါဠိတော်ရုပ်ပြီးတော့နည်းနည်းနဲ့ပြင်မယ်သာသာတာပစ္စယောတိသတ္တာရောခန္ဓာအရူပိနောအညမေညံသာသာတာပစ္စေနာပစ္စယော သတ္တရောမဟာဘူတံအညမေညံသဟဇာတာပစ္စေနပစ္စယောဩက္ကံတေခေနေနာမရူပံအညမေညံသဟဇာတာပစ္စေနပစ္စယောစိတ္တာစေတသိကာဓမ္မံစိတ္တသမုဋ္ဌာနာနာရူပနံသဟဇာတာပစ္စေနပစ္စယောမဟာဘူတာဥပါဒရူပနံသဟဇာတာပစ္စေနပစ္စယော ရူပိနောဓမ္မာအရူပိနံဓမ္မနံကိစီကလေသာသာတာပစ္စေနပစ္စယောကိစီကလေနာသာသာတာပစ္စေနပစ္စယောသတ္တရောလေးပါးကုန်သောခန္ဓာအရူပိနောနံပြေကုန်သောခန္ဓာခန္ဓာတို့သည်နံခန္ဓာလေးပါးဆိုတာက ဝိရမေခန္ဓာသိညေခန္ဓာသင်္ခါရေခန္ဓာဝိညာဉ်ေခန္ဓာအဲ့ဒီလေးပါးကိုပြောတယ်အာရူပိနောနံပြေကုံသောသတ္တရောလေးပါးကုံသောခန္ဓာခန္ဓာတို့သည်အညမေညာအချင်းချင်းသာသာတာပစ္စေနသာသာတာပစ္စယတ္တိဖြင့်ပစ္စယောကျေစုပြုသည်ဟောတိဖြစ်၏သတ္တရောလေးပါးကုံသော မဟာဘူတံမဟာဘုဒ္ဓတို့သည်မဟာဘုဆိုတဲ့ဥစ္စာယုတ်သေးကပထဝီတေဇောအာဘောဝါယောဒီလေးပါးကိုပြောတယ်သတ္တရောလေးပါးကုံသောမဟာဘူတံမဟာဘုဒ္ဓတို့သည်အညမေညာအချင်းချင်းသာသာတာပစ္စေနသာသာတာပစ္စယတ္တိဖြင့်ပစ္စယောကျေစုပြုသည်ဟောတိဖြစ်၏ဩက္ကံတေကနေပဋိသန္ဓေခဏ၌နာမရူပံနံတရားယုတ်တရားသည် ဣညမေညာအချင်းချင်းသာသာတာပစ္စေနသာသာတာပစ္စယတ္တိဖြင့်ပစ္စယောကျေစုပြုသည်ဟောတိဖြစ်၏စိတ္တစေတသိကစိတ်စေတသိဖြစ်ကုန်သောဓမ္မတရားတို့သည်စိတ္တသမုဋ္ဌာနာနံစိတ်ကြောင့်ဖြစ်ကုန်သောရူပနာယုတ်တရားတို့အားသာသာတာပစ္စေနသာသာတာပစ္စယတ္တိဖြင့်ပစ္စယောကျေစုပြုသည်ဟောတိဖြစ်၏အဲ့ဒါလို့ဘုဒ္ဓမြတ်စွာက ဒီသဟာဇာတာပစ္စည်းကိုဟောတော်မူတယ်။ဒီသဟာဇာတာပစ္စည်းကိုအထာကထဆရာများနဲ့ရှင်းဆရာတော်များကဘယ်လိုဥပမာပြထားတယ်ဆိုတော့သဟာဇာတာပစ္စည်းရောအလင်းပြင်းမှုစီမီပြုသည်ပုံဥပမာတကွာဖြစ်ဟန်ရုပ်နှင့်နံကိုမမှန်အတူဖြစ်စေခြင်းဟုသောတတိတုဖြင့်ယေစုပြုညာသဟာဇာတာပစ္စည်းတရားသည် အတိပုဂ္ဂိုလ်တတ္တဝါသူငါမနှောတရားသဘောသာအထင်ရှားအသိပါသည်တကားဣတိဤသို့ဘောဓိနံသဗ္ဗညုတာညာပညာဖြင့်ဥစွာကြနာတိတိမာလျင်မြာလာဝေနေတိတိတော်မူသောမြတ်စွာဘုရားကိုဝန္တာမိဂုံတော်တုံမှန်းဘုံတော်မှန်လျေချီးမွမ်းထောမနာပနာညိုကျိုးလက်စုမို့၍ ဒီကုကတော့ပါ၏ဖုရား။ အာမင်။ အာမင်။
ตะกุเกตัมมีเปียวบาดอตัมมีเนี่ยอลินมีท้นไล่ดีเนี่ยตะใบเนี่ยมีหยองบ่ล่ะมีเนี่ยมีหยองบดุอ่ะอะเย็นโตบดุอ่ะอะเย็นจ้ะเลยมีท้นไล่ดีเนี่ยตะใบเนี่ยมีหยองบ่ล่ะเด้ ဘုရုအရင်တို့တအုပ်တအုပ်လဲကျေးဇူးပြုလိုက်တာမိအောင်ကြောင့်အလင်းကိုမြင်ဒီမိကိုမြင်ရတယ်ဒီမိအောင်ကြောင့်မိတိုင်ကိုမြင်ရတယ်ဆိုပါတော့မိထွန်ထားတယ်မိတောက်ကိုမြင်ရတယ်မိအောင်ကြောင့်မိတောက်ထားတယ်မိတောက်ကြောင့်မိထွန်ထားတယ်မိတောက်ကြောင့်မိအောင်မြင်ရတယ်အမတန်သိနေမှုဝင်တယ်အပြန်ခံကျေးဇူးပြုတယ်အဲ့ဒါလိုပဲ ยุคขันธ์นาเลนังขันธ์นาเลบากะเลตะบะตะบะเจสุปิゅณีไล่จ้ะตะบะตะบะดิขันธ์นาตะบะโกขันธ์นาตุงบากะไว้ปิ๊ดอเจสุปิゅขันธ์นาตุงบากะขันธ์นาตะบะกะเปลี่ยนเจสุปิゅขันธ์นา 2 ပြုတ်နေလိုက်ကြတာအပင်းနေလိုက်တာအပင်းနေလိုက်တာတယောက်အတီတို့ခွန်ကြီးတို့ညေကိုလေးယောက်ဆိုပါတော့ညေကိုလေးယောက်တတ္တိကတည်းတူတတ္တိကောင်းတယ်အဲ့ဒီညေကိုလေးယောက်အိမ်မှာဟိုညေကိုတယောက်ကအကုန်၃ယောက်ကိုညေကို၃ယောက်ကိုကျေးဇူးပြုဘယ်လိုကျေးဇူးပြုအကုန်လုံးကျေးဇူးပြုဒီစီးဝါးကြတဲ့နေရာမလဲပဲကျေးဇူးပြု သားတဲ့တော့တဲ့နေရာမလဲပဲကျေးဇူးပြုတစ်ခါကလူတွေနဲ့ဆန်းကျင်ပဲဖြစ်တော့လဲကျေးဇူးပြုတယ်အချင်းချင်းပြန်လာကျေးဇူးပြုတယ်အဲ့ဒါလို့အဲ့ဒါလို့သဘောယုတ်တရားနန္တရားတွေအတူတူဖြစ်ကြတဲ့နေရာမှာနတ်ကန္တာ၄ပါးကအချင်းချင်းကျေးဇူးပြုတယ်တစ်ခါနတ်ကန္တာ၄ပါးကသူတို့အချင်းချင်းကျေးဇူးပြုရုံနေမကဘူးသူတို့ကြောင့်ဖြစ်တဲ့ယုတ်ကိုလည်းကျေးဇူးပြုလိုက်သေးတယ် ဒီတော့ဒီယုတ်ကတော့ပြန်ပြီးကျေးဇူးမပြုနိုင်ဘူးဒီနေရာမှာဒီနေရာမှာဟိုပြည့်ပြည့်တဲ့နေရာပေါ်လာလိမ့်ဘူးဒီတော့အဲယုတ်ကဒီနေရာပါနဲ့တူတုံးလို့ဆိုတော့ဒီမိဘနှစ်ပါးနဲ့အဲလူမမဲ့သားကလေးနဲ့တူနေပြန်တယ်မိဘနှစ်ပါးကအပြန်လှအချင်းချင်းကျေးဇူးပြုစီဝါချတဲ့နေရာကျေးဇူးပြုအဲနေတဲ့တိုင်းနဲ့နေရာကျေးဇူးပြု လူမမဲ့သားကလေးကတော့မိဘကိုပြန်ပြီးတော့ဗာကျေစုမှမပြုတ်နိုင်ဘူးသူကမိကိုနေုံပဲရှိသေးတယ်အဲ့ဒါလိုပဲယုတ်ကဒီနေရာမှာဘာမှပြန်ပြီးတော့နန်ကျေစုမပြုတ်နိုင်ဘူးဒါဘလောက်ခက်တာတော့တက္ကဖုန်ကြီးကဒီထားနဲ့အလားတူရှင်းပစ္စည်းတစ်ပါးကိုဆက်ပြောမယ်ပညာမညာပစ္စယောတိသတ္တရောခန္ဓာအရူပိနောပညာမညာသဟာပညာမညာပစ္စည်းနာပစ္စယော တယ်လိုပဲသွားတယ်ဒီနတ်ခန္ဓာ၄ပါးကအပြန်အလှန်ကျေးဇူးပြုတယ်ရုပ်မပါလာဘူးအညမညာပစ္စည်းမှာရုပ်မပါလာဘူးမဟာဘုတ်၄ပါးကလည်းပထဝီအာဘောဒေဇောဝါယောအတူတူဖြစ်ကြအချင်းချင်းကျေးဇူးပြုတယ်ဟုတ်ဒီဇိပ္ပံတတ္တိညာနဲ့ဥပါဒါယောမပါလာဘူးပဋိသန္ဓေခနေဩကံဒေခနေပဋိသန္ဓေခနနိုင်နာမရူပံနံယုတ်တိ ပညာမညာအချင်းပညာမညာပစ္စေနာပညာမညာပစ္စယသတိဖြင့်ပစ္စယောကျေးဇူးပြုသည်ဟောတိဖြစ်ဆိုတော့ယုတ်ကပြန်ပြီးကျေးဇူးပြုတဲ့နေရာကဒီနေရာရှိနေပြန်ပဋိသန္ဓေနေတော့ခွန်ကြီးတနေ့တုန်းကပြောခဲ့တယ်ပဋိသန္ဓေစိတ်ရယ်စေရသိက်ရယ်ကံ့ရောက်ဖြစ်တဲ့ယုတ်ကလေးရယ်ခွန်ကြီးတို့လူလောကမှာဆိုရင်ယုတ်ကလ30ရယ်ဒါလို့ပဋိသန္ဓေနေတော့ဒါပဲရှိတယ် ပဋိသန္ဓေစိတ်ရယ်ဆိုတော့ဘုရားအောင်ပဋိသန္ဓေနေတော့မေတော့ဝမ်းပါပဋိသန္ဓေစိတ်ရယ်စေရသိက်ရယ်ဒါနာခန္ဓာ၄ပါးပြီးတော့ကံ့ကြောင့်ဖြစ်တဲ့ယုတ်ရယ်အဲ့ဒီအခါကျတော့ပဋိသန္ဓေစိတ်စေရသိက်ကလည်းယုတ်ကိုကျေးဇူးပြုတယ်ကာမစယုတ်ကလည်းပဋိသန္ဓေစိတ်စေရသိက်ကိုပြန်ပြီးတော့ကျေးဇူးပြုတယ်ဒီနေရာမှာယုတ်ကပြန်ကျေးဇူးပြုနိုင်တယ်ဒါကဘလောက်ခက်တာလဲ
ดูเลยเป็นเนี่ยมานามอะไรไปเอาแค่ตัวเอ้ยล่ะอัญญมัญญะปิสสีหลุสรุปว่าโหตะหะสาตะปิสสีหลุอุปเชยงเนี่ยไม่กล้าอูอเปญอาหารเจซูปิ่นไหนเนี่ยเตยอะไรดาฤกอัญญมัญญะปิสสีหลุพระเจ้าก็ฮ้อดอกูทาเลยเอ้ยอัญญมัญญะปิสสีจ้ะรอเสียเสียรอเหมยก็ทากะทาเสียรอเหมยก็อุปมาปะทาเลยเลยโหเดตาตรงกว่าท่องทาตรงจองดอก ตรงจองดอกไปฉี่อ่าเอ้อดิฉี่ฉี่ตะช่องงาตะช่องโหเจซูปิ้วฉี่ตะช่องงาตะช่องโหเจซูปิ้วคว่ําลงไม่อยากคว่ําลงไม่อยากตรุตรงจองดอกค่ะตะช่องแลตัวเองตะช่องซงล้วยเลยอะเปญลายมันเจซูปิ้วนี่จ้ะแน่ๆมาดีๆตะคู่เป็ดลงไม่อยากเอ้อดิโลเว้ยเนี่ยนังกานาลีบาอดุรุผิดจ้ะ တပါးကသုံးပါးကိုသုံးပါးကတပါးကိုနှစ်ပါးကနှစ်ပါးကိုအပြားလာကျေးဇူးပြုနေတပါးမှပြောင်းလို့တွဲလို့ညံ့လို့မရဘူးပဋိသန္ဓေကမှာနာနဲ့ယုံနေခုနကပြောတဲ့ဥစ္စာနာငါယုတ်ကိုကျေးဇူးပြုမယ်ယုတ်ကနာကိုကျေးဇူးပြုမယ်မပြုဘဲနဲ့တိတိတပါးနဲ့မရဘူးတပါးနဲ့မရဘူးဒါကြောင့်သစ္စာသုံးခုဟာတကုတ်ကထောက်မှပြီးတော့မလဲအောင်မကြအောင်ကျေးဇူးပြုနေသလိုပဲ နာခန္ဓာတရားတွေပဋိသန္ဓေအဲကမ္မစယုတ်နဲ့နာခန္ဓာတရားတွေမဟာဘုလေးပါးတွေအချင်းချင်းထောက်ပြီးတော့ကျေးဇူးပြုနေကြပါတယ်လို့ဘုဒ္ဓမြတ်စွာကဟောတော်မူတဲ့အတိုင်းလေရှင်းသာဂတဆရာတော်တို့ကစပြီးတော့ပုဂ္ဂိုလ်ကြီးတွေကဥပမာပြောထားတယ်နော်အညာမညာပစ္စယောအုံကြောင်းတော့ခွာချင်းချင်းမသဖြင့်မကြမလဲခိုင်းတည်မြဲသို့ မကွယ်ယုံနံချင်းချင်းပြန်၍ထောက်ခံခြင်းဟူသောတတ္တိဒုပြင်ကျေစုပြုညာအညာမညာပစ္စည်းတရားသည်အာတိပုဂ္ဂိုလ်တတ္တဝါသူငါမနှောတရားသဘောသာသင်္ချာရှိပါပေသည်တကားဣတိဤသို့ဗောဓိတံတပင်ညူတာညံတော်သာဖြင့်ဥစွာကြနာတိပြီးမာလျင်ညလာဝေနေသည်တည်းတော်မူသောမြတ်စွာဘုရားကိုဝန္တာမိ ကုန်းတော်တုံမွန်းပုံတော်မွန်း၍ချီမွန်းတော်မနာပနာညိုကျိုးလက်စုံမွေရေရှိကိုကတော့ပါဤဖျားပါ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 ပစ္စည်းကဒီတရားသဘောအတိုင်းဘုန်းကြီးပြန်ပြီးတော့တော်တော်ကြတော့သုတ်တံသဘောနဲ့ရှင်းပြပေးဒီအညာမညာပစ္စည်းနောက်မှာနေတရာပစ္စည်းကလည်းဒီအသွောမျိုးလုံးလုံး ดูอังควานี่แหละอไปแลสิเดมตุได้อไปแลสิเดดูอังควาได้อไปกูพุ่นนี่แท้พี่รอเปล่าอย่ามาหมดลูกนิตยาปิสิโกแลเสร็จพี่รอย่ออุ๋มเนาะสัตตาโรขันธาอรูปิโนอัญญมัญญังนิตยาปิสิเยนะปิสโยคนน่ะก็บาลีเปะดีมาลานี่สัตตาโรมหาภูตาอัญญมัญญังนิตยาปิสิเยนะปิสโย ออกกันได้กันเนี่ยปฏิทันเนี่ยขณะไหนนามรูปังนั้นยุติอัญญมัญญาอัจฉิญญะอเปญหลังนิตยาปิสสีนานิตยาปิสสยาตัตติภิญปิสโยเจสุปิติโหติภิเอ้อละอลาตุอกုံลุงอตุตวาได้นี้ก็ตะนี้สิเดมตุได้นี้ก็ตะนี้สิเดมตุได้นี้จ้าတော့ဘုန်းကြီးကနောက်ကုရိဇာတာပစ္စည်းကြတော့ပြောမယ်အဲ့ဒီကြမှာဒီပုရိဇာတာပစ္စည်းကြမှာဒီနိတ္တရာကိုတတ်ပြောမှာမို့လို့ မတူတာကိုဘုန်းကြီးကမပြောသေးဘူးเนาะတူတာကိုပြောမှာအဲ့ဒီနိတ္တရာပစ္စည်းကိုတော့ရှင်းဆရာတော်များကအထကထာဆရာကြီးများကစပြီးတော့ဥပမာပြထားတယ်သစ်ပင်စိုက်တဲ့မြေတဲ့အဲသစ်ပင်စိုက်တဲ့မြေဟာမြေကအရင်ဖြစ်နေတဲ့သစ်ပင်ကနောက်အဲ့ဒီသစ်ပင်ဟာဘယ်မှာပြီးတုံးဆိုရင်မြေကြီးပေါ်ပြီးတယ်အဲ့ဒါလို့ပဲနိတ္တရာပစ္စည်းဆိုတဲ့ပစ္စည်းတရားပေါ်မှာ နောက်မှဖြစ်တဲ့ပစ္စည်းပစ္စယုတ်ပံလို့ခေါ်တယ်နောက်မှဖြစ်တာတွေကအဲနောက်မှဖြစ်မှာမဟုတ်ဘူးအကျိုးတရားတွေကိုပစ္စယုတ်ပံလို့ခေါ်တယ်အဲမြေကြီးပေါ်မှာသစ်ပင်ကမြည်ရတယ်လို့ပဲဒီအကြောင်းတရားတွေရှေ့အကြောင်းတရားတွေပေါ်မှာအကျိုးတရားကမြည်ရတယ်သစ်ပင်စိုက်တဲ့မြေဟာအဲ့ဒီမြည်တဲ့အချိန်မှာမြည်လဲရှိတဲ့သစ်ပင်လဲရှိတဲ့သဟာဇာတပြီးတော့မြည်တာမြည်လဲရှိတဲ့သစ်ပင်လဲရှိတ
Nakanaria, a chinny a bian, like Jesus, you did a bian, me let the bad about me at
ကာဘုံပြက်ထားတယ်အဲ့ဒီကာဘုံပေါ်မှာဘုရုကမှီရဘကြီးဆေးရုပ်ကမှီရကာဘုံမပါရင်မဖြစ်အဲ့ဒါလိုပဲကာဘုံကလည်းရှိတော့မှာဘကြီးဆေးရုပ်ကမှီပြီးတော့ရေးရတယ်အယုတ်ပေါ်ရတယ်အဲ့ဒါလိုပဲမှီရအဖြစ်နဲ့ယေရှုပြုတဲ့တရားတွေကိုနိဗ္ဗာန်ပစ္စည်းလို့ခေါ်ပါတယ်အဲ့ဒီနိဗ္ဗာန်ကဩ ပြောခဲ့တဲ့သဟာဇာတတို့လို့သဟာဇာတနိဗ္ဗာန်လည်းရှိတယ်လို့နိဗ္ဗာန်ကမျိုးခွဲထားတယ်နော်နိဗ္ဗာန်ဖြစ်စေရောသစ်ပင်ဆိုင်ရေသစ်ပင်တွေဤမသွေးပြာပုံပမာနှင့်တပြာပန်းကြီးဆေးရုပ်မိဖို့ညီညီကြတာအဝတ်ကားတို့ဖြစ်냐တကွာရှိရှိမှလည်းရင်ဖြစ်ရာဒီကမိယာပြသောတတ္တိတုဖြင့် เยซูปิฎโตทหัสสาตะนิตยาปุริสาตะนิตยา 2 วนาภิกุณโณโตมวนบุญโณหม่วยชีมวนโตมนาปนาญโญโจเลสุมวยชีโคกระโดบาอิพะยาสาธุสาธุสาธุทีนี้ปิสสีตรงบากูกะนี่ผู้หญิงอุเตปิ๊ดอะเปลี่ยนแปลกะตุ๊ดตันตะโบเนี่ยเปาะเปลี่ยนเหมือนเนาะทีนี้โห ปิสสีဆိုတဲ့ဥစ္စာပြီးပြီးသားပစ္စည်းတွေဟာအလွတ်သက်သက်မဟုတ်ဘူးခြေတုပစ္စည်းအာရမဏပစ္စည်းအဲ့အဋိပတိပစ္စည်းအဲ့ဒီသုံးပါးကလည်းဒီတိုင်းသာရပါတယ်ဒီအနန္တရသမဏန္တရပစ္စည်းကလည်းဒီတိုင်းပါးနေရပါတယ်တဲ့တခြားစီတခြားစီမဟုတ်ပါဘူးเนาะအဲဒီတော့ဘုန်းကြီးကကနေ့လူတွေနားလည်လောက်အောင်လို့ဆိုပြီးတော့ဒုစရိုက်7ပါးနဲ့ ဒီပစ္စည်းတရားတွေပြောကြည့်စမ်းမယ်လေနားလည်မလဲဒါကတော့ပြီးတော့မှသိရမှာပဲဘုရားကတော့နားလည်အောင်လို့ကြိုးစားပြီးတော့ပြောမယ်ပါဏာတိပါဒသူ့အသက်တတ်မှုဒီသူ့အသက်တတ်မှုဆိုတဲ့ပါဏာတိပါဒအကုသို့ဒုစရိုက်ကလေးတစ်ခုပဲဒီဘယ်လောက်များကြည်ပြန့်တဲ့တုန်းလို့ဆိုတော့ဒီဘိုးကောင်ဘွားကောင်လေး ตั้งจะโบฉิงเกลิตัดไล่ทีดอดเลยทีดอดตาရှိတယ်เอ่อเบ็คเนี่ยปုတ်ไล่တယ်ဆိုทีดอดตาก็ရှိတယ်ခဏလေးခဏလေးခဏလေးเอ่อยีลาโมลาสกาเปียวลาซาลาตอกลาတဲ့ကเอ่อฉิงไก่เนี่ยเนี่ยเบ็คเนี่ยปုတ်ไล่တယ်အဲ့ဒီฉิงไก่တဲ့နေရာฉิงเกลิပေါ်မှာดอดตาဖြစ်တယ်ฉิงလီอายุมั้ยอารมณะဖြစ်စီပဲအဲ့ဒီฉิงကိုปုတ်ไล่တဲ့အချိန်လေးဘာမှမကြဘူးเนาะ ဒီပြေကိစ္စကဆိုပါတော့စားလို့တောက်လို့ပြောလို့ပါလို့ဒီပြင်လောဘကိစ္စတွေဖြစ်နေမယ်ဆိုပါတော့ဒါမှမဟုတ်ဖရာအာယုံပြုနေတဲ့ဆိုပါတော့ဒါပေမဲ့ဘက်ကနေပုတ်လိုက်တဲ့အချိန်မှာရှင်ကလေးကအာရမဏပစ္စည်းပုတ်လိုက်တဲ့အခါမှာဖြစ်တယ်ဒီဒေါသစိတ်ကဟေတုပစ္စည်းဒေါသကဟေတုပစ္စည်းဒေါသနဲ့အတူဖြစ်တဲ့အတူဖြစ်တဲ့စိတ်တွေစိရသိတ်တွေက เหตุปิสิจองဖြစ်တယ်အကျိုးပစ္စည်းဥပ္ပံတရားတွေအဲ့ဒီအခါမှာယုတ်ကလည်းပါလာတယ်မဟုတ်လားတနေ့တုန်းကပြောတယ်ဒါကြောင့်ဒီယုတ်ကစိတ်ကြောင့်ဖြစ်တဲ့ယုတ်ကလက်ကိုလေးဘက်ကနေပို့လိုက်လောက်အောင်ဆွဲတာပဲဒါကြောင့်เหตุปิสิอารมณปิสิဒီချင်းကလေးသေးသေးကလေးပို့တဲ့နေရာမှာဒီဒေါသနဲ့မောဟဟိတ်ကเหตุปิสิယတတ်တည်နဲ့ယေຊုပြုလို့ ဒီစိတ်တွေစေတသိက်တွေဖြစ်ပြီးတော့ဒီယုတ်တွေဖြစ်လို့ဟောဒီချင်းကလေးဘက်ကနေအပုတ်ခံရတဲ့အဖြစ်ရောက်တယ်ဒီကဲတာဖြင့်အနန္တရပစ္စည်းနဲ့လို့ဆိုတော့ဒီလက်ဖြောက်တစ်ချက်ဒီမှာစိတ်တွေဂရေတသိက်လောက်ဖြစ်တယ်အဲ့ဒီဒေါသစိတ်ကဒစိတ်ချက်ဖြစ်တယ်များမထင်လိုက်နဲ့ချင်းကလေးပုတ်တဲ့ဥစ္စာမိနစ်ကလေးအဲစက်ကံလေးအပိုက်မှာချင်းကလေးသေသွားတယ်အဲ့ဒီချင်းကလေးပုတ်တဲ့စိတ်လ
ေတာဖြစ်တော့
Di doa, saya, ไอ้เสด็จคุณเนี่ยเสด็จคุณเยซูอยู่เนี่ยอนันตระปิสิตมนันตระปิสิที่มาปานี่แหละไอ้ฉิงกะเลโกปุพพโยยังဖြစ်တယ်ဒေါသစိတ်အခိုက်အတန့်မှာသဟာသာတဒေါသကအဲနက္ခဏာတပါးသူเนี่ยဖြစ်ဖို့ဖြစ်ပဲဖြစ်တယ်အဲစိတ်တွေကအဲနက္ခဏာတပါးအဲဝေဒနာတင်ညာတို့ကနက္ခဏာနှစ်ပါးနဲ့ဟောအချင်းချင်းပြန်လာယေຊုပြုတယ် ဒါဟာသာတာပစ္စည်းပါတယ်အညာမညာပစ္စည်းပါတယ်သူတို့အချင်းချင်းမိပြီးတော့ဒီချင်းကလေးတတ်ရပါမယ့်အကြောင်းဟာလေပစ္စည်းဘောင်ဘောင်ယေຊုပြုလိုက်တယ်လို့ဆိုတဲ့ဥစ္စာဟာသိပြီးတော့ရှင်းတာပဲဒီတော့အကျိုးပြီးတော့မပေးဘဲနေပါဘူးလားဒီကတတ်တီတွေကနဲ့တတ်တီတွေနဲ့ဒီချင်းကလေးတကောင်ကိုတတ်ရတဲ့အကြောင်းဟာဘာနာတိပါဒတိနဲ့နဲ့နဲ့ကြီးလိုက်ချင်းတတ်ထားတဲ့ ပို့ပြီးတော့ညာလာတယ်။ဒါကြောင့်အကုသို့ကကြီးသွားတယ်။တခါလူကိုတတ်တော်မယ်လို့ဆိုတဲ့အခါမှာရှေ့ကကျူးစားတဲ့စိတ်တွေဒီဒေါသဒီစေတသိက်တွေအဲဒီစိတ်တွေပို့ဖြစ်တယ်ညာညာဖြစ်တယ်ကြာကြာဖြစ်တယ်တက်တက်တန်တန်ဖြစ်တယ်လူတတ်ရတဲ့အခါမှာချင်တတ်တယ်လို့မပေါ့ဘူး။တက်တက်တန်တန်ဖြစ်တယ်။ เอดโลเนี่ยตะเพียเตะๆๆๆตั้วไล่ตาตะกระเดลู่ตองมาลู่อัถะตันตัดไปโซโลชื่อเพียงไต่ไปတော့ဒီကစိတ်တွေကအဆုံးဆော်ရတယ်အဆုံးဆော်ရတယ်ไต่ไปတော့အပေးရတယ်ဒေါသကလည်းစိတ်အပေးရတယ်အဲ့ဒါကြောင့်အပြစ်ပြီးတယ်အပြစ်ကြီးတဲ့အခါကျတော့ဒီအထက်တန်းတတ်တဲ့သူတွေဟာပို့ပြီးတော့ဟိုမှာအကုသို့ပြက်ကကြီးလာတယ်ဒီမှာဖြစ်ပုံကသိကြီးတာသူများမပြောနဲ့ဘုန်းကြီးတို့ရှင်းတယ်ဝဒက မြတ်စွာဘုရားကိုဂိစကုတုံးဟောကနေပြီးတော့ကြောက်နဲ့လှိမ့်ချပြီးတော့တတ်တာပဲဖရာကိုတတ်တာရှင်းတယ်ဝဒရဲ့အဲ့ဒီအခါမှာလဲဒီဒေါသပဲဒီဒေါသပြင်းနေတာဒီစိတ်တွေပဲဒီစိတ်တွေပြင်းနေတာဒီစိတ်တွေစိတ်တစားရုပ်ဒီရုပ်တွေပဲဒီရုပ်တွေပြင်းနေတာပြင်းနေတာပြီးတော့ရှင်းတယ်ဝဒရဲ့မြတ်စွာဘုရားကိုကြောက်နဲ့လှိမ့်ချတဲ့အကုသို့ဒေါသဟေတုပစ္စည်းပါတယ်သဟာဇာတအညာမညာပစ္စည်းပါတယ် ဘုဒ္ဓမြတ်စွာဘုရားတည်ဟူသောအာယုန်တော်မြတ်ကြီးလက်ပါတဲ့အာရဏပစ္စည်းနဲ့အဲ့ဒီကိစ္စမှာတတ်လိုက်တဲ့ဥစ္စာရှင်တေဝတာအဝီစီကိုကြားလောက်တဲ့အကျိုးပေးတာပဲဒီပြင်းထန်တော်ဟိုမှာအကျိုးပေးတယ်ဘုန်းကြီးတို့ကမြင်လွန်းလို့မြင်လွန်းလို့မြင်တာကတလို့လေဘုရားဟောတော်မူတဲ့အတိုင်းသိလွန်းလို့သိလွန်းလို့အားလုံးကိုဘုန်းကြီးတို့ကထိမ့်ပေးနေတဲ့တရားနဲ့ထိမ့်ပေးနေတာဟိုမှာအပြစ်တွေမြင်လ
ตัวสาวรู้คู่เด้อรู้สวยแล้วองค์สาไอ้ยักษ์ก็รู้คู่เด้อสวยแล้วองค์สาไอ้ทอดพี่รู้คู่เด้อเต็ดๆตูไม่ติดอย่างคู่ไล่เด้อเอ่อเดี๋ยวเนี่ยไต่เด้ออนุญาณสิเด้อตะหลอกตาติดาตะหลอกตาติดาตะนาเสียกะตะนาเสียกะพ่อนี่รู้จ้างสาตกตันจ้าเด้ออลีอลีกูก้าวจิตสิ้นแล้วพี่รู้ กูก็ไปยามแม้อาคาจ้าเลเล่เป็นแม้อลีเนี่ยไปกูก็อยู่ยามแม้อาคาจ้าก็ขับบ่อลีเนี่ยญาญญาอยู่แต่กูก็ไปยามแม้อาคาจ้าတော့ตีนตองขัดตีตีเลยเนี่ยไม่ติดมาป่องก็แดดอยู่เลยนึกแม้อวนยังไม่ดูขั่วတော့ตีนตองโดขัดตีตีเนี่ยกูก็อยู่ยามแม้อาคาจ้าတော့ขั่วတော့ตีนตองโดขัดจีเนี่ยป่องก็တော့ดู เออแล้วตะเกเรอดีนาทานะတွေလေးရောင်းရင်ဝယ်ရင်အဲကုသရင်အဲတထည့်ကြီးတွေလုပ်ရင်ရောင်းလိုက်ကြဝယ်လိုက်ကြအဲမမမကန်ရွှေကလေးတွေနဲ့မမမကန်ငွေကလေးတွေနဲ့ရောင်းလိုက်ကြဝယ်လိုက်ကြအတုတွေနဲ့ဒီထက်မှာတကယ်တည်းဒီအဒိနာဒါနတွေများလိုက်တာများလိုက်တာ แต่ก็อดีนาดานะဖြစ်ပါမယ်အကြောင်းကိုမူသားကရှိကပါနေရတယ်ညာရတယ်မျက်နှာမျက်နှာထားဟန်ပါမှာနဲ့ညာရဒီခုဒီတိုင်းလောကကြီးဒီလိုဖြစ်နေတာကဲဒီတော့က
Adi nadana kaisa ma nyaja, chanja, lenja, pariyene, leja, paja. Di yaunya, weja. Akong lo, ngapa di la piene jale. Ngapa di la piene jale. Piene ero, eri eka ma. Di yaunya, weja. Kuyin, huyin, baba ni, lo baba ni. Loba hei, loba hei. Eri loba hei ga. Simba bida seide, seide, seide go, jesu piuleta. ตถาคตตัตติเนี่ยเจตสุภิเตอารามณะก็ไม่รู้ตัวรู้สวยเลยรู้สิสวยแล้วอายุเลี้ยงแม่ลูกแล้วอายุอารามณะถ้าไม่มาบ่าวเนี่ยผิดก็ไม่ผิดตาผิดก็ไม่ผิดตาสวยก็แล้วสวยอายุเลี้ยงแม่ลูกก็แล้วเลี้ยงแม่ลูกอายุสบายได้สันได้เป็นได้กูต้องยอมไว้ดอกแล้วไอ้ติ้นได้ตองได้สบายได้สันได้ก็อายุไอ้คนก็โลภะก็ดิเฮ็ดอยู่ปิสิ อารามณตัตติเนี่ยเจตสุภิขันยะได้ปิสิยกบังเนี่ยตะโลขึ้นนี่พี่တော့ที่แท้โลภะဖြစ်တယ်အခါမှာစိတ်တွေစေတသိက်တွေကခန္ဓာ၄ပါးသလုံးပါတော့လေအညမညာပစ္စည်းเนี่ยเจตสุภิတယ်သဟာဇာတပစ္စည်းเนี่ยเจตสุภิတယ်မိယာဥပါณิတရားတัตติเนี่ยเจตสุภิတယ်ဒါကြောင့်ဒီလိမ့်လီမှုလောဘအဲမတရားရောက်ဝယ်မှုလောဘဟာနတ်နယ်ကလေးလို့တော့သူတို့ကထင်တာဘုန်းကြီးတို့ကစိတ်တွေဘယ်လောက်ဖြစ်ပြီးတော့ ဘယ်လောက်ကျေးဇူးပြုတော့မှာဒီလောဘအထမြောက်တယ်ဒီစိတ်တို့ဟေတုပစ္စည်းမှာဝိုက်ပြီးတော့ကျေးဇူးပြုလိုက်ကြတာဒါကြောင့်ဟိုအကျိုးပေးတဲ့အခါကြတော့လေသူများပစ္စည်းကိုဒီလိုမတရားလှည့်စားပြီးတော့ယူခဲ့တဲ့အတွက်ကြောင့်တထေးဘဝကသေသွားလဲမရှိဆင်းရဲတဲ့ဘဝရောက်နေတယ်တကြွယ်ဘဝကသေသွားရှင်မင်းဘဝကသေသွားရှင်မရေလောက်ပြီးတော့လည်းပဲမတရားအခွင့်အရေးကောက်ပြီးဆိုလို့ရှိရင် ရှင်မင်းရဲ့တဥပိုင်ဆိုလို့ရှိရင်လည်းရှင်မင်းမှာခုနကအာဒိနာဒါနအဲအကုသို့ဒုစရိုက်တွေဖြစ်နေတာပဲကြောက်เสียကြောက်เสียကြောက်เสียတခါဘုန်းကြီးလုတ်ပြီးတော့ညာပြီးတော့အလူခံကြအာဒိနာဒါနအာဒိနာဒါနဟုတ်ကဘုန်းကြီးလုတ်ပြီးတော့ပြောလို့သာတွေ့လိုက်တာအဲဘုန်းကြီးကအဲ့ဒီအတိုင်းလုတ်တာမဟုတ်ဘူးအာဒိနာဒါနဘုန်းကြီးတွေအာဒိနာဒါနတွေမကဘူးဗုဒ္ဓမြတ်စွာက ကိုယ်မှာတရားမရှိပါဘဲနဲ့ဟန်လုတ်ပြီးတော့ညာလူတွေကိုညာတယ်လို့ရှိရင်တခိုးကြီးတဲ့ဗုဒ္ဓမြတ်စွာကတခိုးကြီးလို့ကိုအမိန့်တော့ရှိပါတယ်မဟာသောတာတဲ့ဒီတော့ဘုန်းကြီးတို့ကမြင်နေတယ်မဟုတ်လားမြင်နေတော့ကငတ်နေတာဘုန်းကြီးတို့ကခံရမှာဘုန်းကြီးအတွဲဆိုရင်ငတ်နေမယ်ငတ်ပြီးတော့သေသွားမယ်မတရားမလုပ်ပါဘူးမတရားညာပြီးတော့ကရအောင်မလုပ်ပါဘူး ဘုန်းကြီးရဲ့တပည့်တကာတကမတွေစီဝိုင်းရော့သွားစမ်းပါစီသူများအထင်သေးပါစီမတရားဆိုတဲ့ကိစ္စမြဲဒီအဲဒီစက်ကူလေးတစ်ချက်မှာကြက်တံစက်ကူလေးတစ်ချက်မှာငါစီမှာမပါစီနဲ့ငါရဲ့ပိုက်ဆံအိတ်ထဲမှာမတရားစက်ကူတစ်ချက်မှာမပါစီနဲ့အားလုံးတရားသဖြင့်ရတယ်ပစ္စည်းကြီးဖြစ်စေရမယ်လို့ အဲ့လိုများဒိဋ္ဌံထားဖို့သိကောင်းတာပဲသိကောင်းတာပဲတရားတော်ကတေဇာလုံးလို့တေဇာလုံးပါဏာတိပါဒအဋ္ဌိနာတံကတိကာမေသူမိစ္ဆာစာရအပြမစရိယာဆူဆူအဲ့ဒါဟာကလည်းကြောက်စရာလန့်စရာရှိဒီဗုဒ္ဓမြတ်စွာရဲ့တရားတော်ကတယောက်တယောက်ကြည့်ပြီးတော့နေရင်ပဲဒါကာမေသူမိစ္ဆာစာရအပြမစရိယာရဲ့ရှေ့ပြေးတဲ့ ဟောတာကပြန်ဒါမေထုံကလေးလို့ခေါ်တယ်ဒီနှစ်ယောက်အတူတူပူးတွဲပြီးတော့အိတ်နေမှာမေထုံမဟုတ်ဘူးတယောက်ကိုတယောက်ကြည့်ပြီးတော့သာယာနေဒါမေထုံပါပဲမေထုံကလေးပါပဲဘာဖြစ်လို့အကုသို့လောဘဖြစ်မနေဘူးလားအလုံးကြည့်ရစမ်းလေအကုသို့လောဘကဖြစ်နေတဲ့လောဘဟဲ့ဟေတုတ္တတိနဲ့ယေစုပြုနေပြီစိတ်တွေစေတသိက်တွေအဲ့ဒီလောဘနဲ့လိုက်လာပြီအဲယုတ်ကလည်းပဲအဲ့ဒီယုတ်တွေဖြစ်နေတော့တယောက်တယောက်ကြည့
ตะหยอดเดียวတော့ကြည့်မနေရဘူးခုနကစကားပြောတဲ့ဥစ္စာနတ်ဆိုင်ပြီးတော့တာယာနေတယ်ဒီမလဲမေးထုံမှာပဲမေးထုံမှာပဲအဲဒါလို့တော့အတန်တော့မကြရဘူးသူကပြည့်တဲ့ပစ္စည်းကလေးကြည့်ပြီးတော့တာယာပြီးတော့လေဒါလဲမေးထုံမှာပဲမေးထုံမှာပဲဘုရားမြတ်စွာကလေဒီကာမေသူမိစ္ဆာစာရအတွက်အပြမစရိယာအတွက်တန်ရှင်းစီခြင်းဟုံးလို့ဒီကြည့်တာဖြူတာနားထောင်တာသုံးတာဆွဲတာကစပြီးတော့အကုန်လုံးတန်ရှင်းအောင်
ยุสายาเมลุนี่มะกะเรวะเล็งกาจีมาตอดแต่ดอมูเมลุสู่รอมิมิยากะตูไล่พี่รอตอดแต่มาพอเลยเยบุเยจังกั้นซั่นพี่รอยุสุลุจ้วยบาเมลุสู่แต่ดิอะต้องมันญูเนี่ยต้องมันเนี่ยสกามิวเนี่ยเปลี่ยนเผาะแต่ทางแม่กอกเนี่ยงาบาตันเตมะย้อเจ็บเพ တော်တွေ့ပြီးကွာကြီးကွာ၍ငါးပါးတန်တဲ့ဆိုတဲ့ဥစ္စာတတ္တတန်တဲ့မြင်နေတာလေတယောက်တယောက်ရောနေတာပဲတဝနာတန်တဲ့တယောက်စကားတယောက်အတန်ကြားနေတယ်တဝနာတန်တဲ့ရောနေတာပဲအဲသူပစ္စည်းကို 30ปีတော့နေတဲ့ဥစ္စာလည်းရောနေတာပဲတယောက်တယောက်အတူဖက်ပြီးတော့နေတဲ့ဥစ္စာလည်းရောနေတာပဲအဲ့ဒီငါးမျိုးစလုံးငါမရောတရားဘူးငါဘာတန်တဲ့မရောရှေဖဲတောထွက်ပြီးကွာကြီးကွာ၍ มหาภิเนกมะติงกัปปะภิญมาติงกาจีตอกุภิโตโกติอังกุภิมะโซภิญอโลรอปิปิยอมภิเวงาอิหนอดอตะยอดอมะมะขออโปพอมะโลติชวยกุเตเตชินชินดี တရားတော်ကသိကြလုံးကာမေသူမိစ္ဆာဇာရအပြည့်မှာသရိယာနေရတက္ကမုဒါဝါဒမုဒါဝါဒကမုဒါမပါလင်္ကာမချောဆိုပြီးတော့ရှားကလေးလှဲ့တယ်လှဲ့တယ်ပြီးတော့ပြောလိုက်တာအဲမဟုတ်လည်းပဲဟုတ်လေရောင်းမမှန်မဲမဲမှန်လေရောင်းဒီရောင်းတဲ့ဝယ်တဲ့ကိစ္စမှာတောင်မဟုတ်ဘူးလောကုပ်ယူငါတရားလုံးပေါ့ရှင်းရသားနဲ့မရှိပါဘူးမရှိလို့ပါနော် မရှိရတာနဲ့ရှိအောင်ခန်းဆောင်ပြီးတော့ဒီကြွားကြအဝတ်နဲ့ကြွားကြတယ်အစားနဲ့ကြွားကြတယ်အနေနဲ့ကြွားကြတယ်အဲ့ဒါတွေဟာဒီတစ်ဖက်သားကိုသိစားနေတာဒီမူသားသဘောပါနေတာအဲ့ဒါကြောင့်ဒီတွေကလေးစကားသိမပြောနဲ့မှန်မှန်ကလေးပြောပါချိုးချိုးသားသားကလေးပြောပါ ဒီမူသားကခုနိုင်ငံမှာတော်တော်ကြောက်စရာကောင်းနေပါတယ်။ကမ္ဘာမှာလည်းတော်တော်ကြောက်စရာကောင်းနေပါတယ်။တော်တော်ကြောက်စရာကောင်းရင်မှကဘုသူမလည်းမယုံတော့ဘူး။ဒီအေးအိမ်နာနဲ့တကွာရောင်းမှုဝယ်မှုနဲ့တကွာကမ္ဘာဒီထိတ်တန်းကောင်းဆောင်ကြီးတွေကတောင်မှမူသားနဲ့ပြည့်ရယ်နဲ့ဟိုဟိုကိုနိုင်ငံနဲ့ဆက်ဆံတော့တမျိုးစကားပြော ဘေးကနိုင်ငံကမယုံဒီနိုင်ငံနဲ့ဆက်ဆံတော့တမျိုးစကားပြောလို့ကိုနိုင်ငံကမယုံဘာဖြစ်လို့သူလဲဒီလိုငါလဲဒီလိုဖြစ်နေတော့မူသားကအမှန်တရားနေကြတယ်ကိုမယုံတော့ဘသူ့မှမယုံလို့အခုကဘာကြီးပါဖြစ်နေကြတယ်လို့ဆိုတာကြည့်တော့မယုံအင်းသူအင်းသားချင်းလည်းပဲတယောက်တယောက်တဲမယုံလို့ရှိရင်ဖြင့်တမျိုးတမျိုးဖြစ်ကုန်ကြအယောက်မတန့်ရှင်းကြဘူးတဲ့ရမူသာဝါဒသိပြီးတော့အရေးကြီးတဲ့ဥစ္စာ မူသားပြောလိုက်လို့ရှိရင်ဒီလောဘကိစ္စနဲ့မူသားပြောလို့ရှိရင်လောဘကစိုက်ရလောဘနဲ့အတူစိတ်စေတသိက်တွေကဖြစ်ရသာသတ္တပစ္စည်းနဲ့ကျေစုပြုရအဲ့ဒီမူသားပြောရမယ်လင်ရမယ်အာယုံကအာရမဏပစ္စည်းနဲ့ကျေစုပြုရအင်းကြမ်းမညာပစ္စည်းနဲ့ကျေစုပြုရနေတရာပစ္စည်းနဲ့အချင်းချင်းပြီးစရာဖြစ်ရအဲ့ဒါလောက်တရားတွေကဝိုက်ပြီးတော့တတ်တည်တဲ့ကျေစုပြုနေတာဖြစ်တော့ ဒီမူသားသေးသေးကလေးပဲမသက်သာလိမ့်မယ်မဖြစ်ပါနဲ့ဘဝများစွာသံသရာမှာအမတန်ကြောက်စရာကျေးဇူးကိုလာပါလိမ့်မယ်အကျိုးပေးလာပါလိမ့်မယ်မူသာဝါဒဒီဖုဒ္ဓဝါစာတံဖပလပပိတုနာဝါစာဖုဒ္ဓဝါစာတံဖပလပပဒီပိတုနာဝါစာဆိုတဲ့ဥစ္စာတယောက်တယောက်ရန်တိုက်ပေးနေတာဒီစကားပြောတော့ကြာလေးလှက်ပတ်ပြီးတော့ ဒီစကားပြောလိုက်လို့ရှိရင်တော့သူတို့တယောက်တော့နည်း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 တော့မေတ္တာပြေသွားမှာပဲလို့တိလက်တိတယ်ပါလဲပါကြတယ်
ဒီစကားပြည့်သွင်းလိုက်တာဒါပြည့်သွင်းနာဝါစာကိုနှစ်ယောက်ကသံတရားဖြစ်သွားပြီဆက်သမီးခင်မွန်ရှင်ဘဲမဲ့သမီးစားခြင်းဘဲမဲ့သူကမတိလိုက်မတိပါဖြတ်ရှင်လို့ရှင်ဒီပြည့်သွင်းနာဝါစာနဲ့အဲမင်းကဘယ်လိုသင်နေမှာဟိုကဘယ်လိုပါလားကိုကြတော့လေအသင်ကဘယ်လိုသင်နေမှာဟိုကဘယ်လိုပါလားဒီပြည့်သွင်းနာဝါစာနဲ့ရန်တိုက်လိုက်ဒီအဲ့ဒီပြည့်သွင်းနာဝါစာနဲ့ရန်တိုက်လိုက်တဲ့အခါမှာတခါ
ဒီစိတ်ဓာတ်ရုပ်ကလည်းခုနကသဟာသနာပစ္စည်းတွေအញ្ញမညာပစ္စည်းတွေနဲ့နေတရာပစ္စည်းတွေနဲ့အကုန်လုံးဝိုင်းကျေစုပြုနေတာအာယုံကတော့ဘသူတို့ဆိုရင်ရန်တက်ရတယ်သူတွေပါပဲဂုံးတက်ရတယ်သူတွေပဲပြုကုနာပါဘုရားဒီပြုကုနာပါသာနိုင်ငံကြီးတွေလှည့်နေတာကြည့်တော့နိုင်ငံကြီးမယုံမယုံဒီနိုင်ငံကဘုနိုင်ငံနဲ့ဆက်သွယ်ပြီဆိုဘုဘက်နိုင်ငံကမယုံအဲဘသူနဲ့ဘသူနဲ့ပေါင်းပြီးတော့ဘ
ကိုယ်ကြီးတွေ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 
ตรอกพุ่นนี่ก็กบาจีบาขึ้นนี่เด้พุ่นนี่โตซาแน่ไปเนี่ยซาอุกลิกายพี่รอตีล้นโหลซาอุกลิกายพี่รอเมนล้นโหลดีดียกดีเสยดีเสยระเสยดีนันเตยาเลยขึ้นนี่ล่ะปลาวมาซ้ําเจรามะหุกูโกฏาญะสวากะเต้ๆจ้างปั่นพี่รอฮ้อนี่ดาหมูดีตัตตวะเลยขึ้นนี่เด้เสยฤกูดีนะเสยเลบิซีเนี่ยเช่พี่รอฮ้อรอหมูนี่ล่ะพุ่นนี่ก็เลยไอ้ห่าเนี่ยไล่นี่เด้เนาะ รุตตวาสะดากะขึ้นมาเด้จัญญันตันนะเสร่าสู่ดาหมูล่ะดากะโดธะเด้โดธะให้เนี่ยโดธะขึ้นไล่တော့ตะกระเด้ดีสิริไตติบาเนี่ยสิริไตติบาสิริไตติบาโดธะเนี่ยปาลาย่อไอ้ตุปิสิยะตัตติเนี่ยดิรอสิริไตติบาแล้วยกกันแล้วปาลาတော့ดิอตังโกถั่วล่ะเสร่อตังโกถั่วล่ะเอริกามาอารามณะตัตติกะอแท้ขันยะได้อยู่กะอารามณะเด้เอดิเนี่ยสิริไตติกะคนน่ะ ဒီပစ္စည်းတွေပစ္စည်းဥပ္ပံတွေဖြစ်ကုန်ညာယောအမနာကောင်းတယ်ပြုဒ္ဒဝါစာသံပပလပကတော့ဘုန်းကြီးတို့ကွတ်စိတ်ဆရာတွေလို့ပေါ့လေရရပြီလားဟုတ်တာမဟုတ်တာကတော့မဟုတ်တာပဲများပါပေါ့လေကွတ်စိတ်ဆရာတွေအများကြီးရအောင်လုပ်သေးတယ်သူတွေပေါ့လေအားလုံးသိကြတာပဲဒီတဲ့စကားပြောကောင်းတယ်ဆိုတဲ့အရသားကမဲ့လို့သူကလည်းကွတ်စိတ်ဆန်းဆန်းရေရှုပါချုံစကားတွေမဟုတ်မှပြောလိုက်သေးတယ်အဲ့ဒါကပါတော့သံပပ
ပဲလို့မတရားသဖြင့်လိုချင်လိုက်တယ်တရားမျိုးအဘိဓါလို့မနှောကံကဆိုတယ်ဒီအဘိဓါဖြစ်တော့လည်းပဲလောဘကဆိုင်လို့ဒီပစ္စည်းပေါ်မှာလောဘဟိတ်ကဆိုင်တော့တိပ္ပိဟိတုပစ္စည်းဥပ္ပံဆိုတဲ့တိပ္ပိစိတ်တွေစိတ်တွေလေးကဖြစ်လို့အဲယုတ်ကလည်းဖြစ်တော့မျက်စိကကြည့်လို့ဒီပစ္စည်းပေါ်မှာမျက်စိရောက်တယ်ဒါယုတ်ကပါနေတာစိတ်တစားယုတ်ကပါနေတာအဲဘုန်းကြီးတို့ကအမှန်တန်သေးရတယ်ဒီအချိန်မှာ
ဒေါသဖြစ်တော့လည်းပဲသိစေခြင်းလိုက်တာဒေါသကဟိတုပစ္စည်းကျန်တဲ့တရားတွေကခုနကလိုပစ္စည်းဟုတ်ပန်းဒီဒေါသဖြစ်ရမယ်လူကတော့အာရမဏပစ္စည်းဒီလိုအကုန်လုံးအဘိဓါပြပါတာမိစ္ဆာဒိဋ္ဌိဘုန်းကြီးကပြောခြင်းနဲ့မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိကဘယ်လို့ကြောက်စရာကောင်းတဲ့တုံးလို့ဆိုတော့အားလုံးအာဟုတုတွေကိုမိစ္ဆာဒိဋ္ဌိကကောင်းတယ်နေတာပဲဒီ เดี๋ยวเปลี่ยนเดี๋ยวเปลี่ยนมิจฉาทิฏฐิไม่ใช่หรอกสิทธิ์ก็สิทธิ์ก็ไม่ไหนหรอกอกุตุฤทธิ์ต้นโกต้นปို့นี่ล่ะที่อกุตุฤทธิ์ต้นปို့นี่ล่ะชื่อโกชื่อออกเลิกไปนี่ล่ะมิจฉาทิฏฐิก็บาปิตุ
Nati dina lu. Wa jesu si dong kwa su da le. Nati yaitan. Ye bu zoda. Wa jesu si dong kwa. Nati hudan. Le sang pe ja re teyao teyao. Loko bim ngane chwe ja mu ja. Wa jesu si dong kwa. Nati tukada tukada nang kamana palang wibago. Tukada tukada nang kong swa piu ama kong te piu agung no. Kamanan kando yi palang ajo zed di lagao. Wibago ajo yin di lagao nati mesi. Nati. Kau na lulu ma kau na lulu. Naku bajo ma mesi. Bajo ma mesi bu padi tante jore mesi bu. Bajo ma mesi. Nati ayang loko. Loka na loka mesi bu. Di loka ma si yao yin di loka bibi yo. Di jajak konega hari. Ajo mesi bulu lage. Ayin muda ga tu ben. Di loka yau lo jin di loka bi biyo, nanti perahu loko. Di loka mah mesti benar pun, nak temun loka dua jam mesti, perahu loko mesti, nak mesti bu, jemaah mesti bu, gaya mesti bu, beda mesti bu. Di habi bida pun nak mesti bu, bama mesti bu, di lo perahu cong dua le. Lulu baju tu si le, kau bama mesti benar. Kudu aku tu dia bilo bang bayi siro, aku tu dia bilo bayi, kubuah mam si pen. Kudu bilo bayi siro, kubuah mam si pen. Tiro, sebawa ha, telen jata belu sura, usi dah titi pi lah, mesa titi ya, usi dah titi pi tu. Tada dah titi terbaga lo, telen mabia ku, titi lo titi pe. Tuga kubeh bawah si dia, kau nak lo ye, kau ni aju yali um eh. Magau na lo ye, magau ne jo yale ume lo, tadra deti garo, deti do, deti pe. Ayu do, maare. Ayu balo, maya ro. Akaung le si de, kana wone ma, akaung le si de. Eri akaung le ga. Kobe wa le, lai wa le lo. Tua, dajau, akaung le si de, so lo, ma to ala. Nau da bonyi ya, kang ma bis di so de, akang jaro, jop jam me. Akaung le ma si be ne, bawa daku daku ya ni de, jang lo, jop jam me. Kamu bersih, wibaga bersih jadu. Biasa, nyari sih dia. Tanya ni, mesa deti sura usaha. Nau bawa sih yang le mesa deti pita garo. Akang ngelisi lo, pita. Nau bawa sih yang ne mesa deti mampu. Akang ngeliga yang buat. Akang ngeli, ada akang ngeli. Wenye akang ngeli, ada akang ngeli. Telo yutara sih. Era jom, tada tada deti temaga le. Yuk mabu apa ni? Ose da de di dama ga le, eri akong le si be me lo, de yin pida le. Ba ma na ajo ma si ba, ose da de di dama ga. Eri lo ayu si di da pe do, lo go. Sa ga palo miya so dung su do. Sa ra ka shun chung. Di de ben ao ko lo si yin. Di de ben ayye ko lo si yin. Di de ben ake ma cho gong mu no. Sa ra ka shun chung jo le. Ta be me lo le. Kisah tentang dia si lo si ni, ni batu lai dari di depan. Asal orang garau di depan kubu lo si ni, depan gua macam orang no. Daga, amnya gua lai ni lo, kat sambung ni lau lah. Kisah ni, di depan gua leh gua leh mah, di lo tanjung besu lo si, amnya bat leh lai bar ni tu. Di mi batu dia tu dia kan. Ni ni orang garau biasa biro tanya mi bat ni, no? Mabih makam. Dalam ni, miba aku sama, joshi me solusi yang tala tali bar. Belum ni ada di detika, di detika, kiri jauh sahaja. Eh, agak orang loga jadi mabole, belum sih ni jadi sura punya. Tapi ada warga ni biro jab jadi, no. Ada warga dah ni, caw siapa nak kau ni, no? Jadi tu serai serba. Baik tu serai kata dah ada lumia pion yang biru. Baik tu serai kata, dekre. Makau no aje mau bawa, kau no aje lu, nane di sini nane itu, dah tudangga. Jadi abis dah masa boga, eri ayuh mara kisah mah, deti solusi, loba ga balabi, loba ga balaro, ayuh ga mana dia usah, loba ni, emang tu boleh jadi apa, kupsi bunga tu, tu ayuh, ahi deh molo, tanah deh piu ni deh lu sura usah, lu ahi deh. Tak, tu ya, bi dah be, dah ni dah be empuk dah. Alang kau ni jaga orang di bawah mah, aku orang piu piu piu, yang ni je saya usah.
Baga balai dia si bedo, mabio, tuga malai ta. Loba ga lo. Mesa ayu mare ni loba ga taya bido, tana chini. Malai ta do. Tanya, ayu mare boguga, ayu mare so bido, hong woman pawi. Ayu mare boguga, tono momo ni ma manane. Malai ta. Tite yare be, tite yare. Pongi do gale, tite yare ga, akong lo jesu piu bido, miene da chito. Ayu le mare duruga mangli ne. Ho ho, ho โอ้ดูดิโอ้ปกดูดิตะแกก็ตะนาเด้มาเนี่ยชาดุเมะตรุกะเลเลยินเลี้ยงก่อดุกงเลี้ยงหมอดุตรุกะมั่นท่าดุมานะพี่แล้วดีอยู่ก็ตายอ่ะนี่โอ้อธิคัมเมดีอยู่ดุกะไม่สนไหนเมะตรุกะนี่พญาดีอยู่ได้ปกกะพญาก็ไม่เป็นไหนอธิคัมเมสุดาลุเมะตรุกะเลยดีอยู่ก็ไม่เป็นไหนอธิคัมต้องพี่ดอแท้ตันนะเมะพุ่นเนี่ยดีเนี่ยจักสิ เนี่ยจักโอ้ไอ้ชุบกิสสาล่ะนับว่าตันตระจะลงมาตัดชิ้นมาเสร็จแล้วยะคุเนี่ยก็เล่นไม่เปล่าหรอกไม่อยากกูนับว่าจ้าเหรอพ่อนี่ดูที่อารมณ์น่ะแหละนี่แหละทุตตะนะตัวสนะตะเทศะนี่ตรุกะก็ไม่สาอยู่เยบาเยเหรอไม่ถูกอเปียวป้าไล่ตาโหลกามะตุไม่สาตาละจูซะไล่ตาตรุกะลงมาวริยะแค่ตันไล่ตากามะตุไม่สาตาละ เบมาบดุได้โหลโซโลชิยตรุก็ဖြည့်စီးဖို့အမျိုးမျိုးသောပိုက်ဆံနေတဲ့အမျိုးမျိုးသောကြံပြီးတော့ဖြည့်စီးလာခဲ့ကြအဲအိမ်တော်ရှိတဲ့သူတွေရောမရှိတဲ့သူတွေရောသူတို့ဖြည့်စီးလာခဲ့ကြသူတို့ကလည်းသူတို့ဒီမကုန်မခန်းနိုင်တဲ့ဖြည့်စီးတွေကြောင့်ပြောလို့တသက်လုံးပေါ်လေပြောလို့နောက်တော့တေကြလောဟကုမီငရဲ့ကြသွားလောဟကုမီငရဲ့ကြသွားလို့အနှစ်3000လောက် ကြရမှာအောက်ခြေရောက်နောက်အနှစ်3000လောက်ကြာတော့မှပြန်ပြီးတော့တက်လာတော့အပေါ်ပေါ်လာတယ်သူတို့လေးယောက်တယောက်တယောက်တွေ့တယ်ကိုမိတ်ဆွေလေးယောက်ပြောကျင်တဲ့စကားတွေပြောဖို့ရန်ပါဇက်ကဟပြီးတော့တလုံးနဲ့လဲပြီးရောအောက်ပြန်ကြသွားအဲ့ဒါဗုဒ္ဓမြတ်စွာကချဲ့တော်မူတယ်လေတတိယောသာသရဒာတိပရိပုဏ္ဏာနိသဗ္ဗသောဒီရေပိသမာနာနံကတအံတောဘဝိတတိငရဲ့ကြရတာသူအနှစ် 6 တောင်းရှိပြီ ပြန်တော့ကြာသွားပြန်ပြီဆယ်တော့များဆုံးမယ်လို့မသိဘူးတဲ့တာကနတိအန္တောဟူတောအန္တောနတ်အန္တောပတိဒိဋ္ဌတိတဒါဟိပကတံဘာမံမမတုံရှင်းစာမာရိတာမိတ်ဆွေတို့ဆုံးတော်မှာမဟုတ်တော့ဆုံးတော်မှာမဟုတ်တော့တို့ဟိုတော့ငါမကောင်းတာတွေလုပ်ခဲ့ကြတယ်ကိုတိလို့တော့ကတောဟန်ဒုနာဤတောကံတဝါယောနိလတ္တနာမာနုသိ ဝတ္တေညုသီလာသမ္ပန္နောကာမိကုသလံဘဟုသောဟံထုံငါသည်ဤတော်ဤလောကကုန်ပြီငရဲ့မှာကံတဝါတက်သွားရ၍မာနုတေယောနေလူပွားကိုလတ္တနာရသည်ရှိသောဘဟုံများစွာသောကုသလံကုသိုလ်ကိုသာကဟာမိပြုပါတော့ဟာဒီကများဒီတက်ကတက်သွားလို့လူပွားရလို့ရှိရင်ဘာဆိုဘာမှမလုပ်တော့ဘူးကုသိုလ်ကြီးလုပ်တော့မယ်ကြီးစား ဒီနောက်နောက်ရတဲ့ပုဂ္ဂိုလ်တွေကလေဘယ်လောက်လူဘဝကြီးကိုလွန်းနေကြလဲလူဘဝရဲ့တန်ဖိုးကိုသူတို့ဘယ်လောက်သိနေကြလဲယခုလူဘဝရတဲ့ပုဂ္ဂိုလ်တွေကရှင်ရောရဟန်ရောလူရောပို့ပေါ်ကလေးပို့ပေါ်ကလေးတလောက်တန်ဖိုးမရှိပါဘူးလို့နေကြတယ်အမှန်ကတော့ကုသိုလ်တွေဒီမလွယ်မကင်းသားလို့ရောင်းရဝဲရလို့ရှိရင်တရားသဖြင့်ပြောလို့ဆိုလို့ရောင်းလို့ဝဲလို့ကျန်တဲ့အချိန်မှာကုသိုလ်တွေကုသိုလ်စိတ်
ตั้งหน้ายาจาได้ดูเรียด้วยจ้ะတော့ลุเปียกูตึกล้นน่ะเว้ยตึกล้นน่ะเว้ยแต่อย่างพุ่นนี่ก็ดิกูกูพ่อบ่ซะซะมันนี่ไล่เน่เจซูปิ้วปี้တော့นี่เด้ดิปะทั้งปิสิเนี่ยอกงโนเจซูปิ้วนี่ได้ဥษาก็ไม่ล้วยทําขึ้นนี่ดาแต่อย่างพ่อบ่ซะซะก็เลยเนี่ยนึกกะเลพ่อบ่ก็เลยเนี่ยญาไล่ลุเล็งไล่ลุแต่ลุไม่ลุไล่จ้ะบาเน่ทุสไรเสวะก็อสวางกุญชาวปี้တော့ งาบาดีละแท้หลุทุสไรเสวะจองหลุนอกดานะดีละนอกตะคั้นเปียงเมปิฏิปิฏิได้ดานะฤดิหลุเอ้อหลุนี่จ้ะบาธรรมพุ่นนี่หลุปะทั้งปิสิเนี่ยสิ้นซาสิ้นซาตุฏฐังตะโบเนี่ยสิ้นซาสิ้นซาพุ่นนี่หลุบวชที่หาอิมตังก้องเนี่ยบวชอยู่ผิดอ๋อ
ลูกได้ลูกได้ยะหันရှင်ลูกได้จุษาวะธรรมตังก้าวมาเด้นานะปะการาฐานานิโพธิฏานิตะมุนีนาอนันตะเนยปะฐานะหุนเตอนันตะโกสรังอิตตาอิอนันตะเนยตมันตะปะทังจันโดจีไนมุนีนามุนีโตติงพะยาရှင်นี้นานะปะการาฐานานิเหตุอารมณะสาติญญาพะอะจงเตยะรุโก โพธิฐานีตะเวญญุฏาญญโนตาภิญอุสวาจานาปิปิมาภิญญะละเวณีติติโรมุเกเลภิอนันตะโกสรังอะสงมะชิกุมอองติติญญโนอิตาเจสายะภิโตมุโตอนันตะเนยปัฏฐานังตังอนันตะเนยปัฏฐานังญะหยองโปเยนิสงจวยตาจีเจมิ่นโมโทปะทังจันโตจีโกโหเนตะตะตะคาจงเกสวาภิญ ยงลาติไกอุเพียนใต้อยู่ในใจลาสวาจีโกกระโดบาอีพยา